ဆိုရင်ဘာပေါ်တော့ဒီမင်းကကိုတော့ကိုပါလေးလုပ်ပေးမယ်ဆိုတဲ့ခါကျတော့ဒီရေးချောင်းလေးကျွန်တော်လုပ်လိုက်တယ်ပေါ့နော်ရေးချောင်းလေးကိုလည်းမထိုးရကြပြီဆိုတဲ့ခါကျတော့ရေးချောင်းလေးအတွက်ဒီနှစ်ဖူးလေးတွေမျက်လုံးလေးတွေမျက်မှောင်ကျုံတဲ့နေရာလေးအတွက်ကိုပိုတာစိတ်နဲ့ထိုးမယ်နောက်ပြီးရင်ဒီ smile line လေးနည်းနည်းလောက်ပေါ့နော်ဒါလေးကိုဖေးလာလေးနည်းနည်းလေးဖြည့်ချင်တယ်နောက်ပြီးအခါကျတော့ဒီမျက်လုံးအောက်လေးကျတော့နည်းနည်းလေးမျက်တွင်းလေးကြာတယ်ဒါပေမဲ့လည်းသဘာဝလည်းကြာအောင်ကျွန်တော် collagen ကြိုးလေးနည်းနည်းလောက်ထည့်ပြီးတော့ပြန်တင်းအောင်လုပ်မယ်ပေါ့နော်ပြီးတော့တစ်ခုကတော့နှာခမ်းပေါ့နော်နှာခမ်းကအခု2020လောက်ကတော့တစ်ခေါက်တော့ထိုးဘူးလေအခုတော့မထိုးရလဲကြာပြီဆိုတော့ပြန်ပြီးထိုးမယ်ပေါ့နော်အခုနှာခမ်းကတော့ပပလေးပဲခုလည်းကောင်းတယ်ပေါ့ဒါပေမဲ့ကျွန်တော်ဒီအသက်အရွယ်တစ်ပြေးနဲ့ရလာတဲ့အခါမှာဆိုလက်ခံရကြတော့သေးပြီးတော့မှရှော့လာဆိုတော့အခါကျတော့အမျိုးသားတွေကြတော့ဒီပုံကိုယ့်ရဲ့ဒီပုံစံကိုမပြည့်စေပဲနဲ့ပေါ့နော်ဒီဟောပေါ့တဘာဝအတိုင်းလေးပေါ့တဘာဝကြကြပြီးဒါလက်ခံလေးကိုဖေးလာလေးနဲ့ပြန်ဖြည့်မယ်ပေါ့နော်ဒီဒါလေးလည်းတင်းသွားအောင်ဒီနေ့ဆိုလို့ရှိရင်ဒါ ultrasound လေးနဲ့ high flow လေးလည်းလုပ်ပြီးသွားပြီဆိုတော့အခါကျတော့ကျွန်တော်ဒီမှာဒီ jaw line တစ်ခြားလေးကိုပို့ပြီးတင်းသွားအောင်ဒီ botox လေးနဲ့ပြီးထိုးရမယ်ပေါ့နော်ရိုင်းမနာပါဘူးyeah simple easy okay အဲ့ဒါတာကြအောင်နော်I don't ever slow up, no I don't take shit. I got no love for the fakeness. If you wanna play tough and wanna hate this, I'll always show up and make a statement. I don't ever slow up, no I don't take shit. I got no love for the fakeness. If you wanna play tough and wanna hate this, I'll always show up and make a statement. Everything I do so instinctive and so passionate. Every word I move so descriptive like an adjective. I got a vendetta against people who patented being negative when you should be getting after it. I got facts over tracks, this and that's